2026 ခုနှစ်ယူဆက်ခွင့်အမျိုးသမီးအာရှဖလားရဲ့အုပ်စုကမှာတော့မြန်မာအသင်းနဲ့တရုတ်အသင်းတို့ရဲ့ပွဲမစခင်သုံးသက်ချက်ကိုပြောပြပေးသွားမှာဖြစ်ပါတယ်။ပြည်သက်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ2026ခုနှစ်ရဲ့အာရှအမျိုးသမီးရဲ့မျိုးဆက်သစ်ဘောလုံးလောကမှာဆိုရင်တော့စိတ်လှုပ်ရှားစရာအကောင်းဆုံးပြိုင်ပွဲကြီးတစ်ခုဖြစ်လာတဲ့အာရှယူဆက်ခွင့်အမျိုးသမီးချန်ပီယံရှစ်ရဲ့ပြိုင်ပွဲကြီးစတင်တော့မှာဖြစ်ပါတယ်။ဒီနေ့မှာတော့အုပ်စုကရဲ့အဖွင့်ပွဲစဉ်ဖြစ်တဲ့အိမ်ရှင်တရုတ်အသင်းနဲ့ကျွန်တော်တို့မြန်မာယူဆက်ခွင့်အမျိုးသမီးအသင်းတို့ရဲ့ပွဲကြိုသုံးသက်ချက်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမအဦးဆုံးအနေနဲ့အသင်းလုံးရဲ့နောက်ခံအခြေအနေနဲ့အင်ရှင်တရုတ်အသင်းတို့ရဲ့အခြေအနေကိုသုံးသပ်ပေးသွားမှာဖြစ်ပါတယ်။အင်ရှင်တရုတ်အသင်းဟာဒီပြိုင်ပွဲရဲ့အောင်မြင်မှုအရှိဆုံးအသင်းတွေကတသင်းလည်းဖြစ်ပါတယ်။အင်ရှင်အဖြစ်လက်ခံကျင်းပနေတဲ့ဖြစ်တဲ့ရာသီဥတုနဲ့ကွင်းအခြေအနေမှာတော့100%အသာစီးရနေတာလည်းဖြစ်ပါတယ်။သူတို့ရဲ့ရီမန်းချက်ကအုပ်စုပထမနေရာကိုအပြတ်အသားရယူဖို့နဲ့ကမ္ဘာဖလားဝင်ခွင့်ရဖို့အတွက်ကိုရီမန်းထားတာလည်းဖြစ်ပါတယ်။မြန်မာယူဆက်ခွင့်အသင်းအားဆိုရင်တော့မြန်မာအသင်းကတော့ဂျပန်လူမျိုးနီးပြတွေစနစ်တကျနဲ့ပြုစုပြောင်းထောင်ထားတာဖြစ်ပြီးတော့အရှိန်အဟုန်နဲ့တိုးတက်နေတဲ့အသင်းတစ်သင်းလို့လည်းပြောရမှာဖြစ်ပါတယ်။ဒီပြိုင်ပွဲအတွင်းမှာဆိုရင်တော့ဖြင့်အိန္ဒိယဖိလစ်ပိုင်တို့နဲ့နိုင်ငံတကာအသင်းတွေနဲ့အတူခြေစမ်းပွဲတွေကိုလည်းကစားမှာဖြစ်ပြီးတော့တရုတ်နိုင်ငံမျိုးမှာစတင်ရှင်ပြိုင်သွားမှာလည်းဖြစ်ပါတယ်။အထူးအနေနဲ့အာသာချက်နဲ့အနှဲချက်များကိုပြောရမယ်ဆိုရင်တော့တရုတ်အသင်းရဲ့အာသာချက်ကတော့ခန္ဓာကိုယ်ပိုင်းတိစောက်ပုံမြင်မာပြီးတော့အရက်ပေးမြင်မာတာကလည်းအသာစီးရနေမှာဖြစ်ပါတယ်။တောင်ပန်တက်စစ်ပိုင်းကနေဖြတ်တင်ဘောတွေကလည်းသူတို့ကအဓိကလက်နက်တစ်ခုလို့တည်ဆောင်လာတာလည်းဖြစ်ပါတယ်။တရုတ်အသင်းအနေနဲ့ခန်းစစ်ပိုင်းမှာအားသာသလိုတိုက်စစ်ပိုင်းမှာလည်းအားနည်းချက်မရှိတာကိုလည်းတွေ့ရမှာဖြစ်ပါတယ်။ဒီအတွက်ကြောင့်တရုတ်အသင်းကိုလည်းကျွန်တော်တို့မြန်မာအသင်းအနေနဲ့လုံးဝရှော့တွက်လို့မရပါဘူး။မြန်မာအသင်းရဲ့အားသာချက်ကိုပြောရမယ်ဆိုရင်တော့ကစားသမားတွေဟာအမောခံနိုင်ရင်ကိုတော်တော်မြင်မာပြီးတော့ကောင်းမွန်လာတယ်လို့အသင်းအလိုက်စူးစီးမှုနဲ့နီးပြတွေရဲ့နီးပြူအပေါ်မူတည်ပြီးလိုက်နာမှုကလည်းအားကောင်းလာပါတယ်။အထူးသဖြင့်မြန်မာတိုက်စစ်တွေကတော့တော်တော်လေးကိုမြန်နှုံးမြင့်ကစားသမားတွေကိုအသုံးချပြီးတော့တရုတ်ခံစစ်ကိုထိုးပေါက်နိုင်စွမ်းရှိတယ်လို့လည်းပွဲမှာသုံးသက်ချက်ရှိနေပါတယ်။ပွဲထွက်လာနိုင်တဲ့နီးပြူအောင်ပြောရမယ်ဆိုရင်မြန်မာအသင်းအနေနဲ့အင်ရှင်တရုတ်အသင်းကိုရင်ဆိုင်ရမှာဖြစ်တယ်လို့ခံစစ်ပိုင်းကိုလည်းအားသာနိုင်တဲ့4-5-1သို့မဟုတ်5-4-1ပုံစံမျိုးနဲ့ထွက်လာနိုင်တာလည်းဖြစ်ပါတယ်။ကွင်းလယ်မှာလူအင်အားဖြည့်တင်းပြီးတော့တရုတ်အသင်းရဲ့လွတ်လပ်စွာဆော့ကစားမှုကိုဟန်ပြတားနိုင်မှုလည်းအရေးကြီးပါတယ်။ပွဲချိန်ကိုတော့2026မေလ1ရက်နေ့ကနေမြန်မာစံတော်ချိန်ညနေ9:00နာရီခွဲအချိန်မှာကျင်းပသွားမှာလည်းဖြစ်ပါတယ်။ကျင်းပမယ့်နေရာကတော့တရုတ်နိုင်ငံမှာပဲဖြစ်ပါတယ်။ကြည့်ရှုလို့ရမယ့်နေရာတွေကတော့ကျွန်တော်တို့ Channel 7ရုပ်သံလိုင်းတွေမှာလည်းပြသသွားမှာဖြစ်တယ်လို့လိုက်လွှင့်ပြီးတော့လည်းပြသသွားမှာဖြစ်ပါတယ်။ဒီပွဲစဉ်ဟာမြန်မာအသင်းအတွက်တော့အုပ်စုအတွင်းမှာအခက်အခဲဆုံးပွဲလို့လည်းပြောရပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ခြေစမ်းပွဲမှာရက်လက်တွေအနေနဲ့မြန်မာအသင်းကစားသမားတွေဟာစိတ်သက်ပိုင်းတက်ကြွနေတာကိုလည်းမြင်တွေ့ခဲ့ရပါတယ်။အကယ်၍ပွဲဆဆချင်းမိနစ်20အတွင်းမှာဂိုးမပေးရအောင်ထိန်းထားနိုင်မယ်ဆိုရင်တရုတ်အသင်းကိုအကျက်ရိုက်ပြီးကစားနိုင်မှာလည်းဖြစ်ပါတယ်။မြန်မာပြည်သက်တွေအနေနဲ့လည်းမိမိတို့ရဲ့မျိုးဆက်သစ်ကစားသမားတွေကိုကျွန်တော်တို့အားပေးဖို့အတွက်အဆင်သင့်ရှိနေဖို့လိုအပ်ပါတယ်။လက်ရှိချိန်မှာတော့မြန်မာယူဆက်ကွန်အမျိုးသမီးအသင်းကတရုတ်နိုင်ငံတွင်းကိုရောက်ရှိနေပြီးတော့လေ့ကျင့်ရေးအစီအစဉ်များသာမကပဲပြိုင်ပွဲကြိုတင်ပြင်ဆင်မှုတွေဒေတာခံအမျိုးသမီးအသင်းယူဆက်ကွန်အသင်းပြီးတော့ဖိလစ်ပိုင်အသင်းတွေနဲ့အတူပြိုင်ပွဲဝင်ခြေစမ်းပွဲတွေကိုကစားရန်စီစဉ်နေတယ်လို့လည်းသိရပါတယ်။ယူဆက်ခွင့်အမျိုးသမီးအသင်းတွေရန်ကုန်မြို့တွင်စခန်းသွင်းလေ့ကျင့်ရေးကနေအိန္ဒိယဆက်ယူဆက်ခွင့်နဲ့နိုင်ငံတကာခြေစမ်းပွဲနဲ့အပါအဝင်အမျိုးသမီးလိရဲ့ပြိုင်ပွဲတွေနဲ့အသင်းတွေနဲ့အတူအပတ်စဉ်ခြေစမ်းပွဲတွေကစားပြီးတော့အသင်းအားနည်းချက်နဲ့အားသာချက်များကိုစစ်ဆေးနေတယ်လို့လည်းသိရပါတယ်။မြန်မာအသင်းအနေဖြင့်ကစားသမားများနဲ့ကြံ့ခိုင်မှုတိုးတက်လာဖို့စီရန်အတွက်အထူးသဖြင့်ကာကွယ်နေလို့လည်းစနစ်တကျနဲ့လှုပ်ဆောင်နေတယ်လို့လည်းတရုတ်နိုင်ငံမှာရာသီဥတုအခြေအနေနဲ့အစားအသောက်ပုံစံနဲ့လိုက်ရောညီထွေဖြစ်အောင်လို့အာဟာရပိုင်းဆိုင်ရာနဲ့အစားအသောက်ပိုင်းဆိုင်ရာများကိုအထူးပြုစိုက်နေတယ်လို့လည်းသိရပါတယ်မြန်မာအသင်းအပါအဝင်အုပ်စုနဲ့ပွဲစဉ်အချိန်ကြာများကိုတော့မြန်မာယူဆက်ခွင့်အမျိုးသမီးအသင်းဒီအာရှပြိုင်ပွဲအုပ်စုကအတွင်းအင်ရှင်တရုတ်အသင်းထိုင်းဗီယက်နမ်အသင်းတို့နဲ့အတူတအုပ်စုတည်းကြာရောက်နေပြီးတော့ဖြစ်ပြီးတော့ပွဲစဉ်များမှာတော့အောက်ပါအတိုင်းကျွန်တော်ဆက်လက်ဖော်ပြပေးသွားမှာဖြစ်ပါတယ်။မေလ1ရက်နေ့တောက်ကြနေ့အချိန်မှာတော့ပထမအဆုံးပွဲစဉ်ဖြစ်တဲ့တရုတ်နဲ့မြန်မာညနေ6:00နာရီလိုအချိန်မှာဖြစ်ပြီးတော့မေလ4ရက်နေ့မှာတော့တနင်္လာနေ့ဒုတိယနေ့ပွဲစဉ်ဖြစ်တဲ့မြန်မာနဲ့ထိုင်းပဲဖြစ်ပါတယ်။လ9ရက်နေ့ကြာသပတေးနေ့မှာတော့တတိယပွဲစဉ်ဖြစ်တဲ့ဗီယက်နမ်နဲ့မြန်မာအသင်းညနေ6:00နာရီတို့အချိန်မှာဖြစ်ပါတယ်။ပြိုင်ပွဲကျင်းပမဲ့ပုံစံအရတော့ယခုပြိုင်ပွဲကိုတော့အုပ်စု3ခုခွဲထားပြီးတော့ပြိုင်ပွဲရှင်ပြိုင်ရမှာဖြစ်ပြီးတော့အုပ်စုတစ်ခုစီမှာထိပ်ဆုံး2သင်းအပြင်အကောင်းဆုံးအုပ်စုဒုတိယဆုရရှိတဲ့အသင်းကပဲကွာတာဖိုင်နယ်ကိုအဆင့်သို့တက်ရောက်မှာဖြစ်ပါတယ်။အုပ်စုခမှာဆိုရင်တော့ဂျပန်၊ဩစတြေးလျ၊အိန္ဒိယနဲ့လာဗန်နဲ့အုပ်စုကမှာဆိုရင်တော့မြောက်ကိုရီးယား၊တောင်ကိုရီးယား၊ဖိလစ်ပိုင်၊တရုတ်တိုင်ပေအသင်းတို့ပဲဖြစ်ပါတယ်။အမျိုးသမီးဘောလုံးကစားသမားတွေကိုအတက်တန်ရောအားပေးဖို့အတွက်တိုက်တွန်းလိုပါတယ်။မြန်မာယူဆက်ခွင့်အသင်းအောင်မြင်ပါစေလို့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ဒီနေ့ဗီဒီယိုလေးကိုတော့ဒီလောက်နဲ့ပဲညီကုန်းချုပ်ချင်ပါတယ်။နောက်ထပ်အားကစားသတင်းအသစ်တွေနဲ့အတူပြန်လာခဲ့ပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်နာမည်ကတော့မောင်တင်နိုင်ဝင်းပဲဖြစ်ပါတယ်။ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးပြုလုပ်ခဲ့ဖို့မမေ့ပါနဲ့အောင်။